င်ရဲမိဘပြည်သူညီကိုမတော်မများအလုံးမဲလာပါဒီလိုမျိုးမိုးအကိုစာကုကာလာဟာခီတော်ရာတီကောင်းလွယ်ကာလာတစ်ခုဖြစ်ပါတယ်ဒါကြောင့်ဒီနေ့မှာကျွန်တော်အဖွဲ့သားတွေကဒီတောင်ကြီးမြို့ကနေ48မိုင်ကွာဝဲရက်ဆမြို့ကိုသွားလိုက်ပါဖြစ်ပါတယ်ရက်ဆမြို့ကအညာရှမ်းနီလို့ခေါ်ပြီးတော့ဒီနေ့လေးပူရဲရာတီဥတုလေးရှိပါတယ်ဒါမဲ့အခုမကြခင်မှာတောင်ကြီးမြို့တစောင်းနယ်ဘွဲ့တော်ကြီးလည်းကျင်းပါတော့မယ်ဆိုတော့အရရက်ကပြည်သူတွေကလာရောက်လည်ပတ်မှာဖြစ်တဲ့အတွက်ဒီရက်အရက်ဒေသရဲ့မြင်ကွင်းတွေကိုကြည့်ရှုခန်းစားနိုင်ဖို့ရက်ကူတက်ဆက်ပေးကြပါတယ်အခုကျွန်တော်တွေကကျွန်တော်ရုံးကားနဲ့ပေါ့လေအခုဒီ48မိုင်ကွာကွာဝေးရဲ့ရက်စောက်ခီမှာရှိတဲ့ဒေတာအချက်လက်တွေရဲ့ဒါပေမဲ့ရင်ကျေးမှုတွေရဲ့ရိုးရအကြောင်းလေးရဲ့အမှားလေးမောချက်လေးအကြောင်းလေးတွေကိုရိုက်ကူတက်ဆက်ပေးတော့မှာဖြစ်ပါတယ်။ဒါမှမဟုတ်ကျွန်တော်တို့ခီးသွားရာဒီကာလအတွင်းမှာကျွန်တော်ရိုက်ကူတက်ဆက်တဲ့အကြောင်းလေးကိုကြည့်ရှုပြီးတော့ live ပါခန်းစားပြီးပါမှာဗျ။ Okay အဲ့ဆိုကျွန်တော်တို့ခီးစစ်စကြလိုက်ပါမယ်။ပြန်ပြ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 ခင်ဗျအခုကျတော့ကျွန်တော်တောင်ကြီးကနေဆက်လာတဲ့အချိန်မှာဒါရက်ဆောက်လမ်းခွဲပေါ့ဒါရက်ဆောက်ဆိုကျွန်တော်36မိုင်ပြန်သွားရမယ်ဗျဘာထွက်တော့38မိုင်ဒီဘက်တက်ဆက်သွားမယ်ဆိုတော့ကျွန်တော်ရွှေညောင်ညောင်ရွှေပေါ့အင်းထက်သွားတဲ့လမ်းရောက်မယ်အခုကျတော့ဒီဘက်လမ်းတိုင်းဆက်သွားမယ်ပေါ့ဟိုဒီခီးစင်မှာကျွန်တော်ဒီလမ်းတစ်ချောင်း36မိုင်ခီးတစ်ချောင်းမှာထူးခြားချက်တွေကိုပြည့်သက်တွေကိုရိုက်ကူတက်ဆက်ပေးပါဦးမယ်အဲ့တော့ကျွန်တော်ဒီလိုက်ပါကြည့်ရှုခန်းစားပြပါဦးအဲ့တော့ကျွန်တော်ခီးစင်ဆက်လိုက်ထွက်ခွာပါဦးမယ်ခင်ဗျအဲ့ဒါကြောင့်ရက်ဆောက်ခီးဆိုတော့စတင်ထွက်ခွာပါအောင်မယ်36မိုင်အတွင်းမှာထူးခြားချက်တွေရှိရင်ပြည်သက်ကိုဒီလမ်းခီးစင်တွေမှာရိုက်ကူတက်ဆက်ပေးတော့ပါအောင်ခင်ဗျကျေးဇူးတော့ကျော်ရီဒီရက်ဆောက်လာတစ်ချောက်ထွက်လာတဲ့အချိန်မှာဒါပန်းစုံနဲ့ဆယ်ကြီးပေါ့ဒီရွာရောက်ပါပြီအခုလုံးဆယ်ကတော့မိုးစပါးရိတ်တဲ့အချိန်ပြောက်ဟိုးဘက်မှာလမ်းမှာကျွန်တော်အတောင်သူတွေမိုးစပါးရိတ်တိမ်မီနားနေရာကြီးရှိတယ်အဲ့တော့ကျွန်တော်ဒီနားလေးတော့ပြောနေတယ်မင်းမြတ်ကြည့်အောင်ပဲသူတို့ဘာလေးလုံးနေလဲဘာလေးမိုးစပါးအခြေအနေတွေပေါ့လေဒီနေ့စာစိုက်ပြောတဲ့ရာဒီရဲ့အခြေအနေရဲ့အကောင်းရဲ့လားပေါ့နော်အဲစရတွေကျွန်တော်မင်းမြတ်ပြောအောင်ပဲအဲ့တော့ကျွန်တော်လည်းဒီလိုက်ပြီးတော့ကြည့်ရှုပြပါအောင်ခင်ဗျာလာပါမအာဟုတ်အမအမတို့ဘယ်ယူရလဲဗျဟက်ကေရဟက်ကေရလားဟက်ကေရဒီလမ်းမပဲလားအော်ဒီလမ်းဟုတ်ဒီဟိုဖက်လမ်းမလားဩဟိုချမ်းပြီဆိုပေမဲ့ဒီဘက်ကနည်းနည်းပူပဲနော်ဟုတ်လေကွင်းမြပြန်တော့ဩလေကွင်းမြလို့အတောင်တိတ်မရှိဘူးဒီဘက်ကနော်အခုဒီလေအားဘသူပိုင်လဲဗျပနွန်ဩအမလားဟုတ်ပါဩဟာအစဒီမှာအစလေတိတ်ပြီဆိုရင်အကလုံးကလာပြီးတော့အကူကြတာဗောနော်ဟုတ်ပါဩကောင်းတယ်မျိုးတွေကအကူဗောอ๋อสู้จม้าတို့အလဲဆိုလဲအမတို့ကတော့ကူပေါ့အော်โอเคโอเคအခုအမတို့စဘာဖက်နေဤကားလောက်စိုက်ထားလဲဒီမှာစဲဤကားဟာလာအဓိကအမတို့ဘာစိုက်စဘာဖက်စိုက်တာလဲနော်စဘာဖက်တနေ့ဟောဘာစိုက်တယ်လဲဗျစပါပြီးတော့ချက်တွန်းဖြူစိုက်တယ်ချက်တွန်းနီစိုက်တယ်မုံညင်းစိုက်တယ်โอเคစီစားမုံညင်းอ๋อစီစားမုံညင်းอ๋อအဲ့တော့စီပြန်ထုတ်တာပေါ့အမုံညင်းလေอ๋อအဲ့ဒါကျတော့ဘယ်ချင်းလောက်စိုက်လဲဗျအဲ့ဒါအခုပိန်ပြီးရင်ဒီကောင်းငုတ်တဲ့ကြဲရိတ်ပြီးရင်တော့ကျဲလို့ရပြီရောอ๋อဒီနေ့စပါအချစ်အထွက်နှုံအောင်ဘယ်လိုနေလဲဗျကောင်းတယ်ကောင်းတယ်ဆိုတော့ဒီဝင်ငွေညားတယ်ပေါ့ဒီနေ့စပါစီနေနေကောင်းတာပေါ့အော်စပါစီတက်တာလားအော်တောင်ကြီးတစ်စောင်းနဲ့သွားလဲဖို့အစီအစဉ်ရှိလားဗျရှိတယ်ရှိလားဘယ်လိုသွားလဲရောဘယ်လိုသွားရောဗျအဲ့ဒါတောင်ကြီးတစ်စောင်းနဲ့ဒီရရောကားနဲ့ပဲအဲ့ဒါဘယ်လိုသွားကြအောင်မိသားစုလိုက်သွားလားဘယ်လိုသွားကြလဲအာဖွဲလေးပေါ့အဖော်တွေနဲ့သွားပေါ့မိသားစုအယွာတွေကလူတွေစုစုကားနဲ့သွားတက်တာပေါ့အာဘယ်လိုအချိန်သွားလဲလဲဗျအဲ့ဒါတစ်စောင်းနဲ့ဆိုရင်တော့တစ်စောင်းတိတ်ဆိုညလဲသွားလဲနေလဲသွားလဲအော်သွားဆဲလုံးသွားလားเสียยังไม่ได้ไม่ตั๋วอูอะลุงอาบัวดิโชว์เหรอดีมอหลูนี่ตะซองได้สู้ป่วยไปไม่ชูล่ะยอมมาใช่ใช่ล่ะบ่ป่วยใช่อ๋อกระเถิ่งป่วยแล้วใช่อ๋ออยู่กระเถิ่งป่วยใช่อ๋ออ่ะอะคุณเพียจาไปเจซิติบาเลยเนาะอาม่าตัวแล้วเจซิติเนี่ยอ่าโอเคเออเจอตั๋วกูเลยอ่ะโอเคบาครับอ่ะๆ
ဥစဉ်ကျော်ရီဒါလမ်းမရှိရဲ့အဲတောင်းတူတချို့ရောမင်းမြန်ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်ဆက်ပြီးတော့ရဲဆောက်ခေးစဉ်ထွက်သွားမှာဖြစ်ပါတယ်ဆက်လိုက်ပြီးတော့ live ပါကြည့်ခံစားပြီးအောင်ခင်ဗျာโอเคว่าคือเจ้าเอ้ยยัสောက်ขี้ถอดละแลนตะช่องมาตุ้ยเอลุยเนี่ยเมียนแค่ไปว่ะพี่คือเจ้าเราย่องเนี่ยเป็นเพชรจีว่ะเปียดายัสောက်ละมาบ่เว้ยชื่อยัวจีตุยว่ะว่ะทีมาเราอธิกเปียงไซต์เลยเปียเปียอะคือส่วนตองตุเตี่ยวเปียงชุยเนี่ยตุยว่ะแล้วทีมาอะคือเปียงเนี่ยเสกั่วเฉยเลยดิดิเนี่ยยาดิเปียงผิดไม่ผิดบ่เลยดานี่ก็เจ้าเมียนไปบ่าวครับเนี่ยไล่มาจิชุคันทาไปบ่าวมิงลาบ่าวกูมิงลาบ่าวกูนี่แม่บลูขอเลยเปียကိုကြော်တဲ့ညအော်ကိုကြော်တဲ့ပင်ဖြစ်ကြည့်ရပါပဲလားဟုတ်ကဲ့ဗျာဩဟုတ်ကဲ့ဩကိုကြော်တဲ့ပြရွက်တဲ့ပေါ့ဩဟုတ်ပြောင်းနေထွက်ပြီပေါ့နော်ကိုနော်ဟုတ်ပါဩထွက်ပြီဟုတ်ဘယ်ရှိဘယ်ရာဒီရဆိုင်တာလဲမသိဘူးသူက6လပိုင်းဩ6လပိုင်းကနေစဆိုင်ပြီဩဒီကျိုးလာလိုက်လမ်းရှောက်မှာပြောင်းခင်းနေများတွေ့ရလေဟုတ်ကဲ့ဒီမှာပြောင်းဝဲအဓိကဆိုင်တာလားဘာတွေဆိုင်တယ်လဲပြောင်းဝဲစပောင်းဩဒီနာတော့မျိုးစုံဆိုင်ပါတယ်ဟာအခုဒီပြောင်းရတဲ့ပြီးရောဘာဆိုင်ဖို့အစဉ်ရှိလဲဗျဒီပြောင်းပြီးဩဟုတ်ဒီကြောင့်မင်းအခုချိန်တော့ပြောင်းနေရမှာတော့ဘာမှစိုက်ဖို့တော့မရှိတော့ထင်တယ်။အော်။အရာဒီဥတုလည်းမာမယ်ဆိုလို့ကျွန်တော်ဘာနဲ့ပြန်ကျေလို့ရတယ်။ဒါဆိုခုဒီပြောင်းထွက်ပြီဆိုတော့ဘယ်မှာရောင်းလဲဗျ။ကျွန်တော်ဒီမှာပွဲရုံတွေအများကြီးတယ်ဗျ။အော်။ဒီမှာရောင်းလဲရတယ်။ဟုတ်လား။ဒီပွဲရုံတော့အများကြီးဒီပြည့်စေးနော်။အော်။ဒီနေ့ပြောင်းစေးကဘယ်လိုဘယ်လိုအခြေအနေရှိလဲ။အခုက350ရှိတယ်။ဈေးဘယ်လိုဖြစ်သွားလဲတက်သွားကြပါလား။အခုကဈေးကအခုကပုံမှန်တော့ပဲရှိနေသေးတယ်။အော်။တိတ်လည်းအများကြီးမထွက်သေးဘူး။အော်။ဘယ်ချောင်းဆိုအများကြီးထွက်လဲဗျ။အခုဆေးလာလောက်ဆိုရင်အများကြီးထွက်ပြီဗျ။ထွက်ပြီ။အခုကပုံနေတုန်းဆိုတော့တိနေချိန်မဖြစ်နေသေးဘူး။နောက်လာကြရင်တော့ဒီထက်ပူရေးတဲ့မယ်တော့မျော်လေးနားလာကြတော့ပဲ။ပူရားဆိုတဲ့ချောင်း။ဟုတ်ကဲ့ပါအခုလည်းဖေးကြပြီးတော့ကျေးဇူးတင်ပါတယ်။ကျွန်တော်လည်းရက်ဆောက်သွားရတယ်လေဒီမှာတွေ့ဝင်မေးကြည့်ရတယ်။ကျေးဇူးတင်တယ်။အခုလည်းမြန်မာသားလိုပဲပြောင်းမှုဈေးကောင်းကောင်းရပါသေးနော်။ဟုတ်ဟုတ်ခွင့်ပြုပါဦးနော်ကွနော်။ဟုတ်ကဲ့ကျေးဇူးပါတယ်ဗျ။ကြာမြေမှာပြည်သူများခင်ဗျအခုကျွန်တော်တို့တောင်ကြီးမြို့ကနေရက်ဆောက်ခေးစဉ်ထွက်လာတဲ့အချိန်ပါအခုဆိုရက်ဆောက်မြို့ရောက်ရှိနေပါဖြစ်ပါပြီအခုဒါကျွန်တော်ရောက်ရှိနေတာကရက်ဆောက်ရဲ့မြို့လယ်နိုင်စဉ်ဖြစ်ပါတယ်အဲဒီကနေ့ဆက်သွားမယ်ဆိုတော့ဒါပင်းနီယာရောက်မှာပါပင်းနီယာရဲ့အောင်မန်းပေါ့ပင်းနီယာကို32မိုင်အောင်မန်းဆိုရင်56မိုင်လောက်ရှိတယ်ဒီဘက်ကိုဆက်သွားမယ်ဆိုရင်တော့အင်းတော်ကြီးရဲ့ကြောက်ကူရဲ့ပေါ့နောက်ရှမ်းပြည်နယ်မြောက်ပိုင်းနောက်ချိုထိရောက်တယ်ဗျအခုကျွန်တော်ရောက်ရှိနေတာကရက်ဆောက်မြို့လင်းအောင်ဖြစ်တယ်ဒါပေမဲ့အခုအချိန်နည်းနည်းလေးလင်းနေပြီဆိုတော့နောက်နေ့ပါဒီရက်ဆောက်မြို့မှာရှိတဲ့ဒေတာအလှတွေရေရွာဒလေးတွေရေကိုရိုက်ကူတက်ဆက်ပေးချင်ပါတယ်ဒါကြောင့်ဆက်လိုက်ပြီးတော့ကြည့်ရှုခံစားပေးပါလို့ဒီနေ့ရည်တော့ဆက်လိုက်ပါတယ်